ပရိသတ်များအားလုံးဝယ်မြင်လာပါ Variation Story Channel ကနေကြိုဆိုပါရစေ Apple iPhone တီထွင်သူ Steve Jobs ဆုံးသောအခါဒေါ်လာသန်းပေါင်း 8,000 လောက်အမွေကျန်ခဲ့ပါတယ်သူက56နှစ်မှာ Pancreas ကင်ဆာနဲ့ဆုံးခဲ့တယ်သူမဆုံးခင်မှာပြောခဲ့တဲ့စကားတချို့ကတော်တော်ကောင်းတယ်အခုချိန်မှာဖျားနာလို့အိပ်ရာထဲလဲနေချိန်ဘဝကိုပြန်လဲတွေးမိပြီးသဘောပေါက်ခဲ့တဲ့အရာတွေကငါမှာရှိတဲ့အောင်မြင်မှုတွေချမ်းသာကြွယ်ဝမှုတွေကငါအသက်မရှိတော့တဲ့အခါအတိတ်ပဲမဲ့သွားမှာပဲမင်းတို့ကားမောင်းပေးဖို့ကားဒရိုက်ဘာငှားပေးလို့ရပါမယ်ယောဂါကြတော့ဝေနာအစားထိုးခံပေးဖို့လူငှားလို့မရဘူးရာဝတ္ထုပစ္စည်းဥစ္စာတွေကပျောက်သွားရင်ပြန်ရှာလို့ရနိုင်ပေမဲ့အသက်ပျောက်သွားတဲ့အခါဘရော့မှရှာမတွေ့တော့ဘူးဒါကြောင့်ကိုကျမ်းမာရေးကိုကိုကိုယ်တိုင်ဂူးဆိုင်ပါမင်းကိုချစ်တဲ့လူတွေကိုအလေးထားဆက်ဆံပါဒေါ်လာ30ရန်နာရီပဲဖြစ်ဖြစ်ဒေါ်လာ300ရန်နာရီပဲဖြစ်ဖြစ်အဲ့ဒီနာရီနှစ်ခုစလုံးကမင်းသိကျင်တဲ့အချိန်တစ်ခုတည်းကိုပဲတူညီစွာပြသပေးပါပါဒေါ်လာ 35,000 နံကားကိုပဲမောင်းမောင်းဒေါ်လာ 3,000 နံကားကိုပဲမောင်းမောင်းတူညီရဲ့လမ်းတူညီတဲ့ခီးအကွာဝေးနဲ့တင်သွားခြင်းတဲ့နေရာကိုအတူတူပဲပို့ပေးမှာပါဒေါ်လာ 300 နံဝိုင်းမဲတောက်တော့ 10 ဒေါ်လာနံဝိုင်းမဲတောက်တော့မူးရာကတော့အတူတူပဲဖြစ်နေမှာပါဒေါ်လာ 300 နံပတ်စံကြီးပဲကိုင်ကိုင်ဒေါ်လာ 30 နံပတ်စံကြီးပဲကိုင်ကိုင်အိတ်သေးကပတ်စံအမောင်းကပြောင်းသွားမှာမဟုတ်ဘူး 300 စကွဲမီတာကျယ်တဲ့အိမ်မှာပဲနေနေ3000စကွဲမီတာလောက်ကျယ်တဲ့အိမ်မှာပဲနေနေအထီးကျန်တဲ့လူကအထီးကျန်နေမှာပါပဲ First class မှာပဲလေရင်စီစီ Eco class မှာပဲလေရင်စီစီလေရင်ပြတ်ကြရင်တော့မင်းလဲသေရမှာပဲမင်းနားလေဖို့ငါမျော်လင့်တာပျော်ရွှင်မှုအစ်စ်ဆိုတာကိုကဘာပေါ်မှာရှိတဲ့အရာဝတ္ထုပစ္စည်းဥစ္စာတွေကနေရှာလို့မရနိုင်ဘူးဆိုတာပဲပျော်ရွှင်မှုအစ်စ်မှန်ဆိုတာမင်းချစ်တဲ့အစုံတစ်ယောက်နဲ့ဒါမှမဟုတ်ညီအကိုမောင်နှမနဲ့ဒါမှမဟုတ်တငယ်ချင်းနဲ့တချင်းနေဆိုမယ်ရေမောပျော်ရွှင်ပြီးစကားတွေပြောနေရတာကိုဆိုလိုတာပါနောက်ပြောချင်တာကခလေးတွေကိုဘလို့ချမ်းသာအောင်လုပ်မလဲလို့မသင်ပါနဲ့ဘလို့ပျော်ရွှင်အောင်နေထိုင်ရမလဲဆိုတာကိုသင်ပါဒါဆိုသူတို့အရွယ်ရောက်ရင်အရာဝတ္ထုပစ္စည်းဥစ္စာတွေရဲ့တန်ဖိုးကိုနားလည်လာလိမ့်မယ်တန်ဖိုးထားတတ်လာလိမ့်မယ်တန်ဖိုးဆိုတာ price ဆိုတဲ့ဈေးနှုန်းကိုဆိုလိုတာမဟုတ်ဘူးနော်အစားအသောက်ကိုစေးလို့စားပါမဟုတ်ရင်တော့စီးကိုအစားအသောက်လိုစားနေရလိမ့်မယ်လူဖြစ်တာ human being နဲ့လူသားဆန်ဆန်ပြုမှုနေထိုင်တာ being human ကအများကြီးကွာခြားမှုရှိတယ်အဲ့ဒါကိုလူအနေငယ်လောက်ပဲနားလေကြတယ်မင်းဟိုမွေးတော့ကလူတွေကချစ်ကြတယ်မင်းတည်သွားတဲ့အခါမှာလေလူတွေချစ်အောင်လုပ်ရမယ်အဲ့ဒီနှစ်ခုကိုမတည်ခင်အကောင်းဆုံးထိန်းထားနိုင်ရမယ်မြန်မြန်သွားခြင်းရင်တယောက်သေးသွားပါဝေးဝေးကိုသွားခြင်းရင်တော့နှစ်ယောက်အတူတူသွားပါကဘာပေါ်မှာအကောင်းဆုံးဆရာဝန်6ယောက်ကတော့1နေအောင်ကြီး2အနားယူခြင်း3ကိုလက်လေးကျင်ကန်းလှုပ်ခြင်း4အစားအသောက်ကိုချင့်ချိန်စားတောက်ခြင်း5မိမိကိုယ်ကိုယုံကြည်မှု6အပေါင်းအသင်းမိတ်ဆွေတငယ်ချင်းအဲ့ဆရာဝန်တွေကိုအသက်ရှိစဉ်ခေါင်းထဲမှာအမြဲထည့်ထားပြီးကျန်းမာအောင်နေထိုင်ပါအချိန်ကြာရင်တော့ငါတို့ဟာကလကာချပြီးနှုတ်ဆက်ထွက်ခွာရမှာပါအဲဒါကြောင့်အသက်ရှိနေစဉ်တင့်မိသားစုကိုချစ်ပါတငယ်ချင်းတွေကိုချစ်ပါတင့်ရဲ့ဘဝလက်တွဲဘော်ကိုချစ်ပါတင့်ဘော်ကောင်းမှုတဲ့လူတွေကိုချစ်ပါဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုလေးတွေမှာလည်းအခုလိုမျိုးအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးတွေမှာပြန်ဆုံကြပါသေးတယ်